ကိုဗစ် -19 ရောဂါတက်ခွဲနမူနာ 11,495 ခုအားစစ်ဆေးခဲ့ရာတက်ခွဲတည်ပြုလူနာသစ် 300 ဦးတွေ့ရှိပြီးတက်မှန်သေဆုံးသူ2ဦးရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့စက်တင်ဘာလ23ရက်ည8နာရီသတင်းထုတ်ပြန်ချက်အရသိရပါတယ်။စက်တင်ဘာလ23ရက်ည8နာရီအထိတက်ခွဲတည်ပြုလူနာစုစုပေါင်း 632,944 ဦးရှိပြီဖြစ်ပြီးအတည်ပြုလူနာ 300 ဦးထပ်မံတွေ့ရှိသဖြင့်ယင်းနေ့အတွက်ရောဂါပိုးတွေ့ရှိမှုရာခိုင်နှုန်းမှာ 2.61 ရာခိုင်နှုန်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဆေးရုံများမှကုသပြီးပြန်လည်ကောင်းမွန်လာသူများနဲ့နေအိမ်မှာတည်ကြားထားရှိရာမှပြန်လည်ကောင်းမွန်လာသူ226ဦးရှိသဖြင့်ပြန်လည်ကောင်းမွန်လာသူစုစုပေါင်း 59,656 ဦးရှိပြီဖြစ်တယ်လို့သိရပါတယ်။ COVID-19 ဖြစ်ပွားတဲ့ကာလအတွင်းစက်တင်ဘာလ23ရက်အထိတက်ခွဲနမူနာစုစုပေါင်း 89,838 ခုအားစစ်ဆေးခဲ့ပြီး COVID-19 တက်ခွဲတည်ပြုလူနာစုစုပေါင်း 62,944 ဦးရှိပြီဖြစ်ကစက်တင်ဘာလ23ရက်မှာထပ်မံသေဆုံးသူ2ဦးရှိသဖြင့်လက်ရှိအထိသေဆုံးသူစုစုပေါင်းမှာ19453ဦးရှိပြီဖြစ်တယ်လို့သိရပါတယ်။